ထိုင်းဆိုရကရာရင်တိုင်းကွင့်လက်မှတ်ဘက်ကထုတ်ပြထားတဲ့မြန်မာလူတအုပ်ရဲ့ဟာ၆သိန်း၄သောင်းကျော်ရှိနေပြီးသူတို့အတွက်ဒေါက်တာတွေထုတ်ပေးမဲ့နိုင်ငံသားစစ်ဆေးရေးလုပ်ငန်းစဉ်ကိုလှုပ်ဆောင်သွားမယ်လို့ဒီဇင်ဘာလ၁၂ရက်နေ့ကနေပြီးတော့ရှိဂရမ်မရာဟိုတယ်မှာမြန်မာနဲ့ထိုင်းတို့တမဝင်းဌာနနှစ်ခုပူးပေါင်းပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါ။
反正就没去了，住回家了。哎，临安，反正我没去过。现在到屋里，临安要必须到几多嘛？对吧？啊，不管你快，快几多嘛？那有的嘛，也那个啥，其实那些多咯，就是超市里面那些礼物，都还都搞。啊，人家都是他们，啊，有的嘛也装装装的嘛，那些，那很多的都不光装的，不光他们都，哦，抓高门是不是？比如你高门那边的地方咯，就是不光装的，每种都比买光了，家里的，好大家的。ကနစစ်စစ်ရေးလုပ်ငန်းစဉ်အတွင်းပုံစံ29ချက်စစ်ဆေးတော့မှဖြစ်တယ်လို့သိရပါတယ်အခုလိုမျိုး29ချက်စစ်ဆေးရတာဟာ passport visa နဲ့ work permit တွေပါထုတ်ပေးနိုင်ရင်အတွက်စစ်ဆေးရတာဖြစ်ပြီးဒီလုပ်ငန်းစဉ်ကို2015ခုနှစ်ဇန်နဝါရီလကနေမတ်လ30ရက်နေ့အထိလုပ်ပေးသွားဖို့စီစဉ်နေတယ်လို့ပြောပါတယ်ဒါကိုရတ်တတ်မှတ်ထားမှာပုံစံ29ချက်ပုံစံရှိတာเนาะအဲတော့ဒီ29ချက်တော့ရတဲ့အကြောင်းအရာလာဘကတော့နိုင်ငံသားစစ်ဆေးတာအဲ6ချက်လောက်ရရင်ကနိုင်ငံသားစစ်ဆေးနိုင်ကြတယ်အတို့ဘလို့တမားတွေကိုလိုရပါတယ်ဆိုတော့နိုင်ငံသားစီဝင်မပြီးပတ်စုတ်တွေရတော့အောင်ပြီးရင်အခေါက်သားပြည့်တဲ့ work permit တွေ visa တွေပါဒါတွေရမှသူကနောက်ဆုံးရည်မှန်းချက်ကဘယ်လိုဖြစ်အောင်နိုင်ငံသားစစ်ပြည်တိုင်းလည်းကိုအပြည့်ဆုံးပေးနော်ဒါကြောင့်ဒီ29ချက်ဆိုဟောကတော့သွားကောက်အောင်နော်သွားကောက်ပြီးတော့မှဒါစလာကတာမကြီးကတော့လက်ကုန်တော့စနိုင်ဖို့လုပ်တယ်တိုးတော်လည်းဒါကသူကဘူးချွေးကြီးကိုချွေးနေတာတင်ပြတင်ပြဟောတင်နိုင်ငံတော်ကလည်းကျုပ်ကတော့ညံ့လာပြီပါဒါအများဆုံးနိုင်ငံသားတွေကိုဘယ်လိုနည်းနဲ့ထောက်ထားရထုတ်ပေးနိုင်မလဲဆိုတာပြောရင်ဒုတိယသမ္မတကြီးကိုလည်းလမ်းညွှန်ထားပြီးသားဒီလုပ်ငန်းတွေပေါ်မှာဆိုတော့ဒါကိုပဲသူကဒါစစ်မှာပူပေါင်းဆွဲမှာဒီလိုလုပ်ဒါပေါ်မှာသူကပူပေါင်းဆွဲတယ်အဲ့တော့32ရက်3ရက်2015မှာမပြီးခဲ့ရင်ဘာလုပ်ကြလဲဆိုတော့အပိုင်ကိုဒီလိုနဲ့ဆုံးနေတာလက်ရှိအချိန်မှာတော့ထိုင်းနိုင်ငံမှာယာယီတိုင်ခွင့်လက်မှတ်ဘက်ကတ်ထုတ်ပေးတာတွေကိုရပ်ဆိုင်းလိုက်ပြီးဖြစ်ပြီး2015ခုနှစ်မတ်လ30ရက်နေ့နောက်ပိုင်းမှာဖမ်းမိတဲ့တရားမဝင်ရွှေ့ပြောင်းလုပ်သားတွေကိုတော့တပ်ဆိုင်ရာအတိုင်းပြည်တွေကိုပြန်လည်ပို့ဆောင်သွားမှာဖြစ်ပါတယ်ကျွန်တော်မြတ်သူရနေပြည်တော်ကသတင်းပေးပို့ထားတာပါ